မင်္ဂလာပါရှင်။ VC မှာပါရနိုင်ငံတကာနဲ့အားကစားသွင်းတွေကိုလက်နက်မြို့ဝနေထိုင်တင်ဆက်ပေးနေပါတယ်။ကျွန်မမိစန်ဒီပါရှင်။အမေရိကန်ကဒါလတ်စ်မြို့မှာဆန္ဒပြပွဲတစ်ခုအတွင်းရဲ9ယောက်ပြစ်ဒဏ်ခံခဲ့ရပါတယ်။အရှေ့ဥရောပနိုင်ငံတွေမှာနောက်ထပ်စစ်တီထောင်ချီချထားဖို့နေတိုးကောင်းဆောင်တွေမကြခဲ့ပါအတည်ပြုတော့မှာပါ။အင်ဒိုနီးရှားနိုင်ငံမှာကလေးအများစုဟာအဝလွန်နေပြီးအာဟာရချွတ်တဲ့မျိုးနဲ့ရင်ဆိုင်နေရတဲ့အကြောင်းကိုလည်းတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။အမေရိကန်ပြည်ထောင်စုတက်ကဆက်စ်ပြည်နယ်ဒါလတ်စ်မြို့မှာဂျာတာပရီနေညာကရဲအရာရှိ9ယောက်ပြစ်ဒဏ်ခံခဲ့ရပါတယ်။လူမဲအမျိုးသားတွေကိုရဲတွေကပြစ်ဒဏ်မှုကိုကန့်ကွက်တဲ့ဆန္ဒပြပွဲမှာဖြစ်ပွားခဲ့တာဖြစ်ပြီးအရသား2ယောက်နဲ့တခြားအရာရှိ9ယောက်လည်းဒဏ်ရာရရှိခဲ့ပါတယ်။ဒီတိုက်ခိုက်မှုကိုလူ၄ယောက်ကပူးပေါင်းကြံစည်လှုပ်ဆောင်တာဖြစ်တယ်လို့ရဲတွေကတမညာရှိထားကြပါတယ်။သမ္မတဥပမာကတော့အခုဖြစ်ရဟာရရဆက်ဆက်တမင်တကာကြံရွယ်လှုပ်ဆောင်တာဖြစ်ပြီးဆက်ဆုပ်ဖွဲ့ကောင်းတယ်လို့ပြောပါတယ်။ကိုအောင်သူငယ်ကပြပြထားပါတယ်ရှင်။ဒါလတ်စ်မြို့လမ်းဒီပေါ်ကအကြမ်းဖက်တိုက်ခိုက်မှုပါ။တနက်တန်ဒီကြားပြီးတဲ့နောက်ယာနဲ့ချီတဲ့သူတွေဘေးလွရာကိုထွက်ပြေးကြရပါတယ်။အတန်တွေကိုကြားနေရတာစစ်ပွဲတဝဲတဲကိုရောက်နေသူတွေပါပဲ။ Rifle နဲ့ပြစ်နေတဲ့တနက်သမားကအနည်းဆုံး2ယောက်တော့ရှိမယ်လို့ရဲတွေကတွက်ထားပါတယ်။တနတ်သမားတယောက် rifle ကင်ပြီးထွက်လာတာကိုအနားကတယောက်ကမှတ်တမ်းတင်ထားပါတယ်။ရဲရီရှိတဲ့ဘက်ကိုချိန်ပစ်နေပြီးသူဘယ်သူလဲနောက်ဘာဆက်ဖြစ်သွားလဲဆိုတာတော့တေချာမသိရတော့ပါဘူး။တန်တရာရှိရဲ့တရားခံနှစ်ယောက်နောက်ကိုလိုက်ပြီးတရားတစင်းပေါ်မှာရဲတွေကသူတို့ကိုဖမ်းမိလိုက်ပါတယ်။သူတို့နှစ်ယောက်ကိုဖမ်းမိလိုက်ပြီးမှပစ်တာတွေကရက်မသွားပါဘူး။တနတ်သမားတယောက်နဲ့ရဲတွေနိုင်ပေါင်းများစွာပစ်ခတ်မှုဆက်ဖြစ်နေလို့ဘေးလွရာလူတွေကိုရှောင်နေကြဖို့ရဲတွေကသတိပေးနေရပါတယ်။ဒါလတ်စ်မြို့ကရဲတွေအတွက်ကတော့တွေးပြစရာညံ့ညံ့ဖြစ်ခဲ့ပါတယ်။ကိစ္စတစ်ခုအပေါ်ပဲအာယုံစိုက်ဖို့လူတိုင်းကိုပြောချင်ပါတယ်။အဲ့ဒါကတော့အသက်ဆုံးရှုံးသွားကြတဲ့ရဲတပ်ဖွဲ့ဝင်တွေနဲ့သူတို့မိသားစုတွေစိတ်ယုံပေါ်မှာရောက်နေတဲ့အသက်လူနေရတဲ့သူတွေအတွက်ပါ။အမေရိကန်နိုင်ငံတဝမ်းမှာရဲတပ်ဖွဲ့ဝင်တွေကလူမဲတွေကိုစက်တိုက်ဆူလို့ပစ်တက်ခဲ့တာတွေဖြစ်ပြီးနောက်ဆန့်ကျင်တဲ့ဆန္ဒပြပွဲတွေလည်းဆက်ဖြစ်လာပါတယ်။ဒါလတ်စ်မြို့မှာရဲတပ်ဖွဲ့ဝင်တွေပစ်တက်ခံရတာဟာခိုင်လုံတဲ့အကြောင်းပြချက်မရှိဘူးလို့သမရဥပမာကပြောပါတယ်ဒီနေ့ဟာကျွန်တော်တို့အတွက်အသက်ပေးခဲ့ရသူတွေရဲ့ဆွန့်လွတ်မှုတွေကိုအလေးအနက်သတိပေးလိုက်တဲ့နေ့ပါအားကောင်းတဲ့လက်နက်တွေကင်ထားတဲ့လူတွေကအခုလိုမျိုးတိုက်ခိုက်မှုတွေလှုပ်လာတဲ့အခါဝမ်းနည်းစရာထိခိုက်သေးချေမှုတွေပိုဖြစ်တတ်တယ်ဆိုတာကျွန်တော်တို့သိပါတယ်လာမယ့်အနာဂတ်မှာဒီလိုလက်တွေ့ဖြစ်နေတဲ့အခြေအနေတွေကိုထက်စဉ်းစားဖို့လိုလာပါတယ်ရဲရရှိ9ဦးတေဆုံးခဲ့ပြီးနောက်ထပ်6ဦးလည်းဒဏ်ရာရထားပါတယ်ဒီတိုက်ခိုက်မှုကတနက်နဲ့အကျန်းဖက်တိုက်ခိုက်တာတွေဆက်တိုက်လို့ဖြစ်နေတာကိုဘယ်လိုဖြေရှင်းမလဲဆိုရဲမေးခွန်းကိုထပ်ပေါ်လာစေပါတယ်ကျွန်တော်အောင်တမရုရှားရဲ့ချင်းချောက်မှုတွေကိုရင်ဆိုင်နိုင်ဖို့အတွက်ရည်ရွယ်ပြီးဘော်လ်တန်နိုင်ငံတွေနဲ့ပိုလန်နိုင်ငံတို့မှစစ်တီတွေကိုချထားဖို့ကိစ္စအတွက်မြောက်အတ္တလန္တစ်စစ်စာချုပ်အဖွဲ့နီတိုကောင်းဆောင်တွေဒီကနေ့မှတရားဝင်အတည်ပြုမှဖြစ်ပါတယ်။ဒါဟာလွန်ခဲ့တဲ့25နှစ်ကျော်ကအရှိန်နဲ့အနောက်ဂျာမနီနှစ်နိုင်ငံပေါင်းစည်းခဲ့ပြီးရုရှားရန်ကိုကာကွယ်ဖို့အတွက်ပထမဆုံးတက်ချဖို့စီစဉ်တာဖြစ်ပါတယ်။ကွန်မန့်ချက်ကပြပြထားပါရှင်။နီတိုကသူ့အရှိစီယိုတွေမှာစစ်အင်အားတွေတိုးမြင့်ချထားနေပါတယ်အက်စတိုနီးယားမှာလည်းနီတိုတပ်ဖွဲ့ဝင်တွေအရင်စစ်အေးတိုက်ပွဲကာလတုန်းကလိုအင်အားတောင့်တင်းတဲ့ရန်သူနဲ့ရင်ဆိုင်မှုအတွက်စီရေးလေ့ကျင့်နေကြပါတယ်ကျူကျော်စစ်ကိုတွန်းလှန်ဖို့လက်နက်ကြီးတွေဒုံးလက်နက်တွေဒုံးကြီးတွေအကုန်သုံးလို့လေ့ကျင့်နေတာပါThe American တက်ချက်ကြီးကသူတို့ NATO မဟာမိတ်တွေနဲ့လက်ချင်နေတာလို့ဆိုပါတယ်ရုရှားကိုယဉ်ဆိုင်ဖို့လားဆိုတော့မဟာမိတ်တပ်တွေအကြလက်တွဲဆောင်ရွက်နိုင်ဖို့အတွက်လက်ချင်နေကြတာပါလို့ပဲဖြေပါတယ်နောက်ဒီဂျာမန်ဘူကြီးကလည်းအရှိချမ်းကမဟာမိတ်တွေကိုကူညီဖို့ပါတယ်ရုရှားရဲ့အန်ဒီရဲ့အတွက်လားဆိုတော့ဘယ်သူကမှစန့်ကျင်တဲ့သဘောမဟုတ်ပါဘူးမဟာမိတ်တွေကိုကူညီဖို့ပါလို့ပဲဖြေပါတယ်တကယ်လက်တွေ့မှာတော့ရုရှားကိုယဉ်ဆိုင်နိုင်ဖို့အတွက်ပါဒီတင်ကားဖြတ်တဲ့လင်းရင်တွေကိုကြည်တာနဲ့မှန်းလို့ရနိုင်ပါတယ်နောက်မကြခင်ကာလအတွင်းမှာပဲမြေပြင်ပေါ်မှာလည်းဒီလိုတပ်ဖွဲ့ဝင်တွေကိုပိုးပြီးတွေ့လာရနိုင်ပါ रे ဝါဆောမြို့မှာတွေ့ဆုံနေကြတဲ့နေတိုးခေါင်းဆောင်တွေကလည်းဘော်လ်တစ်နိုင်ငံတွေနဲ့ပိုလန်မှာတပ်ဖွဲ့ဝင်အင်အား4000တိုးချထားမယ်လို့ဆိုပါ रे အက်စတိုးနီးယားမှာတော့လွတ်လပ်ရေးနေကိုကျင်းပနေကြပါ रे ပြီးခဲ့တဲ့25နှစ်လောက်ကသူတို့ဆိုဗီယက်ယူနီယံကြီးရဲ့အောက်ကနေလွတ်မြောက်လာခဲ့ကြပါ रे မကြသေးခင်ကဆာလို့ရုရှားရဲ့ယူကရိန်းအပေါ်ဆက်ဆံမှုတွေနဲ့ပတ်သက်လို့လည်းသူတို့စိုးရိမ်နေကြပါတယ်ဒီကနေ့နှစ်ပိုင်းကရုရှားရဲ့အပြုမှုတွေကတော်တော်ရန်လိုတဲ့သဘောရှိပါတယ်သူတို့နိုင်ငံရေးရည်မှန်းချက်တွေပြောရဖို့ဆိုရင်စစ်အင်အားကိုလည်းလိုသလိုတုံးနိုင်တယ်ဆိုတာကိုပြသခဲ့ပါတယ်နေတိုးကတော့ရုရှားနဲ့ဆွေးနွေးခြင်းမုံရပါတယ်ဒါကြောင့်လဲစီးရေးလက်ကျင့်ပွဲတွေမှာရုရှားကိုလေ့လာသူအဖြစ်ဖိတ်ကြားပါတယ်
ဒါပေမဲ့ရုရှားဘက်ကလည်းနေနမိတ်စီးမှာပဲပိုကြီးကြီးမားတဲ့စီးရဲလက်ကျင့်မှုတွေနဲ့ပြန်တုံ့ပြန်ပါတယ်။လက်ရှိမှာတော့စီးရဲတိုက်ပွဲတကြော့ပြန်လာပြီလားလို့ပြောဖို့ဆိုပါသေးတယ်။ဒါပေမဲ့နေတိုးရဲ့စီးရဲတိုးမြင့်မှုတွေကြောင့်တော့တင်းမာမှုတွေပိုမြင့်လာနိုင်ပါတယ်။ကျွန်တော်မင်းထက်ပါခုဆက်လက်ပြီးတခြားထိတဲ့သတင်းတွေကိုတင်ဆက်ပေးဦးမှာဖြစ်ပါတယ်ရှင်။အီရတ်ကရှီးယိုင်မွတ်စလင်တွေရဲ့ဘာသာရေးအထွတ်မြတ်ထားရာနေရာမှာတိုက်ခိုက်မှုဖြစ်ပွားခဲ့ပြီးလူ35ယောက်ထဲမှနေသေဆုံးခဲ့ပါတယ်။ဘက်ဒတ်မြို့မြောက်ဘက်ဘာလတ်မြို့မှာရှိတဲ့ဆာယက်မိုဟာမက်ဘင်အလီအယ်ဟာဒီဂူဘိမ်မှာဖောက်ခွဲခဲ့တာဖြစ်ပြီးအသေးခံဘုံးခွဲသမားတစ်ယောက်လည်းသေဆုံးခဲ့ပါတယ်။အဲဒီနောက်မှာတနက်သမားတချို့ရောက်လာပြီးဝတ်ပြုစုတောင်းသူတွေကိုပစ်ခတ်ခဲ့ပါတယ်။ IS တွေကတော့သူတို့လက်ချက်ဖြစ်တယ်လို့ဆိုပါတယ်။တောင်ကိုရီးယားနိုင်ငံမှာဒုံးကျည်ကဝယ်ရေးစနစ်ထားရှိဖို့အမေရိကန်နဲ့တောင်ကိုရီးယားတို့သဘောတူခဲ့ကြပါတယ်။အဲဒီစနစ်ကမြောက်ကိုရီးယားဘက်ခြမ်းကဒုံးလက်နက်တွေကိုထောက်လန့်နိုင်မှာဖြစ်တယ်လို့ပြစ်ခတ်နိုင်မှာလည်းဖြစ်ပါတယ်။တရုတ်အစိုးရကတော့ဒါဟာဒေတာတွင်းငြိမ်းချမ်းရေးနဲ့လုံခြုံရေးကိုထိခိုက်စေနိုင်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာအခုရပိုင်းမိုးကြီးနေတဲ့အတွက်ချင်းတွင်းမြေကြီးတိုးလာနေပြီးစကိုင်းတိုင်းတဲ့ကမော်လိုက်ဟုံမလင်းဖောင်းပြင်းမြို့နယ်၃ခုမှာစိုးရိမ်ရေးဘက်ကျော်လွန်နေပါတယ်။ဒီအတွက်မြို့ပေါ်နဲ့ကျေးရွာအချို့ကိုမြေကြီးဝင်နေပြီးစာတင်ကြောင်းအချို့ကိုလည်းပိတ်ထားရပါတယ်။မော်လိုက်မြို့မှာတော့မြေကြီးတိုက်စားလို့ကမ်းပါပြိုကျပြီးအင်ဂျင်40လောက်ရွှေ့ပြောင်းနေရပါတယ်။အင်ဒိုနီးရှားနိုင်ငံမှာကလေးအများစုဟာအဝလွန်ပြီးအာဟာရချွင်းမှုပြဿနာတွေနဲ့ရင်ဆိုင်နေရတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကဆိုပါတယ်။အသက်9နှစ်အောက်ကလေး12ရာခိုင်နှုန်းဟာခန္ဓာကိုယ်အလေးချိန်လွန်ကဲနေပြီးနောက်12ရာခိုင်နှုန်းဟာအစားအစာအလုံးလောက်မစားရတဲ့အတွက်ဖြစ်ပါတယ်။အင်မတန်အဝလွန်နေတဲ့အသက်10နှစ်အရွယ်ယောက်ျားလေးတောင်ရဲ့မိခင်ကသူကြုံတွေ့နေရတဲ့အခက်အခဲခုလိုပြောပြပါဗျ။ဘာဒီယာပငန်မကာနာစီမီဘာဆိုဆံပြုတ်ဆိုရင်နှစ်စလုံးအသားလုံးဆွပြုတ်ဆိုနှစ်စလုံးခေါက်ဆွဲဆိုရင်လည်းနှစ်စလုံးလောက်စားမှသူဝရယ်ဘာစားစားတစ်စလုံးနဲ့ဘယ်တော့မှသူမဝဘူးအသားရင်မကြွေးဘူးဆိုရင်ဒေါသတွေထွက်ပြီးငိုပါလေရောဒီလိုကြီးသူ့ကိုမြင်နေရတာကျွန်မမခံစားနိုင်တော့ဘူးခဏလေးနဲ့မောလာလို့သူ့အသက်6နှစ်ကစပြီးကျောင်းကိုလမ်းလျှောက်မသွားနိုင်တော့ဘူးသူမတက်ရက်နိုင်ပြီဒါပေမဲ့ကြောင်းကိုတော့မသွားနိုင်သေးဘူးသူလမ်းမလျှောက်နိုင်တာကိုကျွန်မစိတ်ပူမိတယ်အမြဲတမ်းလိုလိုလှဲနေရတဲ့သူ့ကိုမြင်ရတာတနာစရာကောင်းတယ်သူတငယ်ချင်းနေနဲ့ကစားဖို့တောင်အိမ်အပြင်ကိုမထွက်နိုင်ဘူးအဲဒါကြောင့်အိမ်မှာပဲစမတ်ဖုန်းနဲ့ဂိမ်းအမြဲတမ်းစော်နေတယ်ဒါပေမဲ့သူတငယ်ချင်းတွေကတော့မကြခဏအိမ်ကိုလာပြီးသူနဲ့လာကစားပေးကြပါတယ်ကျောင်းကိုလမ်းလျှောက်ပြီးသွားနိုင်မှာမလားလို့ကျမကိုသူမေးတယ်ဒီလိုမျိုးသူမေးတဲ့အချိန်ကျရင်ကျမငိုချမိတယ်သူမမေးရင်တော့ဒီလိုကြီးသူ့ကိုမြင်နေရလို့တအားကိုငိုမိတယ်အခုတော့သူအစားလျှောက်စားနေတယ်ဆန်နီဟင်းသီးဟင်းရွက်နဲ့အသီးနှံတွေကိုပဲသူ့ကိုကျွေးတယ်သူ့ကိုအလေးချိန်192ကီလိုအနေ188ကိုကျသွားပြီလေဒီနေ့တော့သူကျောင်းကျန်တက်နိုင်လိမ့်မယ်လို့တော့မျှော်လင့်မိပါတယ်ပေါ်လုံးတဲ့မှာတော့ Euro Champion ဖလားဘယ်နိုင်ငံကစွခုမလဲဆိုတာလာမရက်ပိုင်းမှာသိရတော့မှာပါမနေ့ကတော့အင်ရှင်ပြည်သက်ကဒီပြိုင်ပွဲတစ်ခုလုံးမှာအကောင်းဆုံးပေါ်လုံးသမားဖြစ်တဲ့ Antoine Griezmann ရဲ့ဂိုးတွေနဲ့ကမ္ဘာ့ချန်ပီယံ Germany ကို2ဂိုးကိုမရှိနဲ့နိုင်ရခဲ့ပါတယ်။ဒါကြောင့်လာမယ့်တနင်္ဂနွေနေ့ဘောလုံးပွဲမှာပြင်သစ်ကပေါ်တူဂီအသင်းနဲ့တွေ့မှာဖြစ်ပါတယ်။ Liverpool Manager Jurgen Klopp ဟာ Club အသင်းနဲ့နောက်ထပ်6နှစ်စာချုပ်ချုပ်ဆိုလိုက်ပါတယ်။အသင်းအနေနဲ့သူနဲ့ရေရှည်စာချုပ်ချုပ်ဆိုဖို့မကန့်လန့်ခဲ့ဘူးဆိုရင်တာဝန်မဲ့ရရောက်လိမ့်မယ်လို့သူကပြောပါတယ်။Klopp ဟာ2015အောက်တိုဘာလကလီဗာပူးမန်နေဂျာအဖြစ်2018အထိဒေါ်လာ19သန်းနဲ့စာချုပ်ထုတ်ဆိုခဲ့တာဖြစ်ပါတယ်။အခုတော့သူ့ကို2022အထိစာချုပ်တက်တန်းတိုးပေးလိုက်ပါတယ်။အခုနောက်ဆုံးအစီအစဉ်မပြီးဆုံးရင်ချက်လို့တယောကဂီတတန်စင်ကိုနားဆင်ကြည့်ရအောင်ပါ Argentina နိုင်ငံသား cello တရောပညာရှင် Sol Gabata က Edward Elgar ရဲ့ E minor နဲ့ရေးထားတဲ့ဂီတကိုတီးခတ်နေတာဖြစ်ပါတယ်။ဒီတေးဂီတကို BBC ကနှစ်စဉ်ကျင်းပတဲ့ကနဝင်တေးဂီတပွဲတော်ဖွင့်ပွဲမှာဖျော်ဖြေမှာဖြစ်ပါတယ်။ခလိုကြည့်ချူအပီရအတွက်အထူးပဲကြည့်စီတင်ရှိပါရရှင်။